ဝေးနေဦးတွေကိုဆက်လက်ပြီးတော့ခါကြတော့ဒီကောင်တွေကနေပြီးတော့ရှင်းလင်းဖြစ်တဲ့အနေအထားကိုဒီမှာမြင်ရမှာဖြစ်ပါတယ်ဆိုတော့ခါကြတော့သူ့ရဲ့ဘေးရွက်ပြင်ဆင်နေရအဖြစ်ကျမတို့ဒီအိုင်ယွန်နဲ့ဘီလီဗာတင်နဲ့ကာဗွန်မိုနောက်ဆိုက်တွေအကုန်လုံးဒီဒီစီးရီးယားနေပြီးခါကြတော့ခန္ဓာကိုယ်ပြင်ပကိုဆက်သွားရနေထားမြင်ရမှာဖြစ်တယ်ဆိုတော့ခါကြတော့ဒီမှာဖြစ်စဉ်တစ်ခုဒီ intravascular hemolysis ဖြစ်စဉ်ဒီ intravascular လိုမျိုးဒီမှာပါလိုမျိုး circulation နဲ့မှာကျမတို့ရဲ့ဒေဆော်ထဲမှာမြင်ရတဲ့အနေအထားမရှိဘူးပေါ့နော်ဆိုတော့ခါကြတော့ပြင်းထန်မှုရဆိုလို့ရှိရင်တော့ intravascular hemolysis ဒီပုံမူပြီးတော့ပြင်းထန်နေဆိုပြီးခါကြတော့ကျမတို့တွေဒါယူဆထားကြပါတယ်ဖြစ်စဉ်နေရဖြစ်သူဒီဒေဆော်ထဲမှာဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်ထဲမှာပုံမူပြီးတော့ပြင်းထန်နေဆိုးရွားနေနောက်ဆက်ပြီးဆိုးကျိုးတွေကိုခံစားစေရမယ့်အနေအထားရှိပါတယ်ဒီဘက်ကကျတော့ကျမတို့ intravascular ကကျတော့ liver spleen စသည်အပြင်ဒီလိုမျိုးပုံမှန်နားရတာတွေးနေဦးတွေကိုဖယ်ရှားရှင်းလင်းပြတဲ့ဖြစ်စဉ်နေရာအဖြစ်လုပ်တဲ့အတွက်ကြောင့်မလို့ဒီလုပ်ငန်းစဉ်နေရာဒါမဲ့ပုံမှန်ရှိပြီးသားလုပ်ငန်းစဉ်တွေပို့ပြီးတော့လုပ်ရတာထဲပဲပို့ရဲပေါ့နော်ဆိုတော့ကြွဲကြောင့်မလို့ကျွန်တော်တို့ဒီ intravascular hemolysis ကဲသို့ဒါဆိုးရွားပြီးတော့ခါကြတော့တွေးနေတွေးကြောထဲမှာပြင်းထန်နေဒီနောက်ဆက်တွဲစံစားရတဲ့အနေအထားမျိုးဒါဆိုးထူးခြားပြီးတော့တွေးရတဲ့အနေအထားမျိုးမရှိပါဘူးအဲ့တော့ဒါကတော့ပြန်ပြီးတော့ကြည့်လိုက်လို့ရှိရင် intravascular hemolysis ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်မအကျေချဲ့ပြီးခါကြတော့ဒီထဲမှာပြောပြထားပါတယ် intravascular hemolysis မှာဒီမှာသွေးကြောထဲမှာဆိုလို့ရှိရင်သွေးနေဦးတွေဒီမှာရှိရပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်သွေးကြောရဲ့သွေးကြောထဲမှာသွေးနေဦးတွေဒါဒီလိုမျိုးမျောပါနေပြီဆိုလို့ရှိရင်သွေးရဲ့မျက်နှာပြင်သွေးနေဦးရဲ့မျက်နှာပြင်မှာဒီ MAC ပေါ့နော်သွေးရဲ့ membrane attack complex လို့ခေါ်တယ်ကျွန်တော်တို့ဒီ complement activation တွေဖြစ်တယ်နောက်တစ်ခါကျတော့ IgM လို့ခေါ်တယ် immunoglobulin ပေါ့နော် antibody လာပြီးတော့ကတ်တယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီအရာတွေနဲ့ဆက်ဆက်ပြီးတော့မှဖြစ်တဲ့အတွက်ကြောင့်မို့ intravascular hemolysis ဖြစ်စဉ်တွေပို့ပြီးတော့ဆိုးရွားပြင်းထန်ပြီးတော့လူအသက်ကိုတည်ကျင်နိုင်တဲ့အထိကိုပြင်းထန်တဲ့အနေအထားရှိရဆိုပြီးတော့ဒီမှာကတော့ပုံလေးနဲ့တော့ပြောပြချင်တာဖြစ်ပါတယ်အဲ့တော့ intravascular ကကြတော့ဒီလိုမျိုး MAC တို့ IgM တို့နဲ့မတွားဘဲနဲ့သူ့ထက်ပို့ပြီးတော့ဆိုးရွားမှုအခြေအနေအဖြစ်ပို့ပြီးတော့နေမားတဲ့အနေနဲ့သွားရတဲ့အကြောင်းမလို့လူနာမှာအရင်ဟိုပြင်းထန်တဲ့အနေအထားမျိုး hemolysis ဖြစ်စဉ်မျိုးတွေခံစားရတာမျိုးမရှိပါဘူး။ဒီမှာဆိုလို့ရှိရင်တော့ကျမတို့ကတော့မြင်ရတဲ့ intravascular hemolysis ဖြစ်စဉ်မှာလို့မဟုတ်တော့ဘဲနဲ့ IgG receptor နဲ့သွားတာဖြစ်ပါတယ်။သွေးနေဦးတွေကိုဒီလိုမျိုး receptor မတူရဲ့အတွက်ကြောင့်မလို့ပြင်းထန်မှုဖြစ်စဉ်အဖြစ်လည်းပို့ပြီးတော့နေပါတာကိုကျမတို့ intravascular hemolysis ဖြစ်စဉ်အနေနဲ့မြင်ရမှာဖြစ်ပါတယ်။ဆိုတော့ဒါတွေကဘာလဲဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာ liver risk မျိုးဒီမှာရေးထားတဲ့အတိုင်းလေးပေါ့နော်။သွေးကြောပြင်ပမှာရှိနေတဲ့ဒီပစ္စည်းတွေကနေပြီးခါကျတော့ပုံမှန်အတိုင်းခန္ဓာကိုယ်မှာရှိတဲ့မလိုလားတဲ့ပစ္စည်းတွေကိုရှင်းလင်းပြနေတဲ့ macrophage လို့ခေါ်တဲ့ cell တွေရနေပြီးခါကျတော့ဖျက်ဆီးပြဖို့အတွက်သူကအလုပ်ပိုလုပ်ရတဲ့အပိုင်းမျိုးရှိရဖြစ်တဲ့အတွက်ကြောင့်မလို့အရင်ဆိုရပြင်းထန်တဲ့လူနာအသက်အန္တရာယ်ရှိလာအောင်ဒုက္ခပြီးတဲ့ intravascular hemolysis ဖြစ်စဉ်မျိုးမဟုတ်တာကိုမြင်ရမှာဖြစ်ပါတယ်။နောက်တစ်ခါကျတော့ထူးခြားတာကတော့ intravascular hemolysis ဖြစ်စဉ်မှာတို့အများကြီးတွေ့ရမှာတော့ spherocyte လေးပေါ့နော်။သွေးကြောရသွေးပေါက်ပြီးတော့ဟာကြတော့ blood vein ဆွဲလိုက်မယ်။မှန်များအောင်မှတင်ပြီးခါကြတော့ microscope အောင်မှကြည့်လိုက်မယ်ဆိုလို့ရှိရင်ဒီဖြစ်စဉ်နဲ့ဆက်ဆက်ပြီးခါကြတော့ spherocyte တွေကိုခန္ဓာကိုယ်ထဲမှာများပြားစွာတွေ့ရှိရမယ့်နေသားကိုတွေ့ရပါတယ်။ပြီးတော့ခါကြတော့သွေးနေဦးပြိုကွဲသွားပြီးတဲ့ဒီဖြစ်စဉ်ကြောင့်မလို့ဒီသွေးနေဦးအပြိုကွဲဒီအဟာရအကုန်လုံးက macrophage ကနေပြီးတော့ဖန်စားပြီးခါကြတော့ရှင်းလင်းပြလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ပြိုကွဲရတဲ့ဒီသွေးနေဦးရဲ့အပိုင်းအစတွေကိုတော့ခန္ဓာကိုယ်ထဲမှာဒီသွေးကြောထဲမှာသိပြီးတော့မြင်နိုင်တဲ့အနေသားမျိုးမရှိပါဘူး။ပို့ပြီးတော့မြင်နိုင်တာကတော့ spherocyte လို့ခေါ်တဲ့ဒီသွေးနေဦးပေါ့နော်ပြိုကွဲဖို့ရန်အတွက်ကိုကျွန်တော်တို့ရှင်းနေတယ်ပုံမှန်ပြီးတော့ RBC နေပုံမှန်နေသားတခုတည်းပို့ပြီးတော့လုံးဝနဲ့ spherocyte တွေကိုသာခန္ဓာကိုယ်ထဲမှာများပြားစွာနေတွေ့ရမှာဖြစ်ပါတယ်။ဒါကတော့ intravascular hemolysis ဖြစ်စဉ်ကိုကျွန်တော်တို့ပြောပြတာဖြစ်ပါတယ်။ဒီမော်လီတီနီမြာခံစားနေရတဲ့လူနာတယောက်ဟာဒီမှာကျွန်တော်ဆိုလို့ရှိရင်တော့ဒီမှာမြင်ရတယ်လို့ပဲမျက်လုံးကြီးဝါရဲပေါ့နော်ဒီကကတော့ခန္ဓာကိုယ်ထဲမှာဒီသွေးနေကိုပြိုကွဲတဲ့ဖြစ်စဉ်ကြောင့်မလို့ဘေးရွက်ပစ္စည်းတွေအနေနဲ့ကျမတို့ဒီအဝါဓာတ်တွေထွက်တယ်ပေါ့နော်ဒီအဝါဓာတ်တွေဟာဒီမျက်နှာတိသားတဲ့နေနာရတာမျက်လုံးပေါ့နော်လူနာရဲ့ဒီမျက်လုံးမှာမြင်နိုင်တယ်နောက်တစ်ခါကျတော့ကျမတို့စီးသွားမယ်ဆိုလို့ရှိရင်စီးထဲမှာပို့ပြီးတော့ဒီဓာတ်တွေပို့ပြီးတော့များနေရတဲ့အတွက်ကြောင့်မလို့အဝါဓာတ်တွေများနေမယ်တိတ်ပြီးတော့ဆိုရလာရဲဆိုလို့ရှင်เนาะသွေးနေပြေကွဲရာတွေတိတ်များပြီးတဲ့ intravascular hemolysis ဆိုလို့ခေါ်တဲ့ဖြစ်စဉ်မှာဆိုလို့ရှင်เนาะကျမတို့သွေးစီးသွားရဲဆိုလို့ရှင်စီးရောင်တွေကတိတ်ပြီးတော့ရောင်တွေရှင်ပြီးတော့ခါကြတော့မျိုးရောင်စသည်အဖြစ်ဒါမျိုးတွေကျမတို့မြင်ရတတ်ပါတယ်နောက်တစ်ခါကျလူနာမှာစမ်းကြည့်မယ်ဆိုလို့ရှင်ဒီဘက်မှာကြာထားသလိုပဲပုံမှန်အပြည့်လုံးနေကျမတို့စမ်းသက်လို့ပေါ့နော်ပြင်ပနေပြီးတော့ကျမတို့စမ်းသက်လို့မရအောင်ဆိုရနေထားနေအရင်ဆိုးရွားလာ hemolytic နေများရမှာဆိုလို့ရှိရင်เนาะဒီဘေးလုံးတို့နောက်သူ့ရဲ့တခြားသော RE system ပေါ့နော်ခန္ဓာကိုယ်မှာရှိတဲ့
ီသွေးနေဝင်ဖြိုးပုံမှန်အားဖြင့်ဖြည့်ဆည်းဖြစ်တဲ့အနေအထားတွေကနေပြီးတော့ပို့ပြီးတော့လှုပ်လှုပ်ရတာတိတ်များလာတဲ့အတွက်ကြောင့်မလို့ဘီလုံးကလည်းပုံမှန်အားဖြင့်ဆန်းသက်လို့မမိရနေတဲ့ခါကျတော့ဆန်းသက်လို့မိရတာပြင်ပကနေပဲဒီမှာဖိုက်ကိုသွားပြီးတော့ဆန်းလိုက်မယ်ဆိုလို့ရှိရင်ဘီလုံးကြီးတိတ်ပြီးတော့ကြီးနေပါလားဆိုပြီးတော့ဆန်းသက်လို့ရတဲ့အထိအောင်မှာကြီးမားပြီးတော့ခါကျတော့အလုပ်တွေအများကြီးပိုးလှုပ်လာတာကိုမြင်ရမှာဖြစ်ပါတယ်အဲ့တော့တိတ်ပြဆိုးရွားလာမယ်ဆိုလို့ရှိရင်တော့တချို့သော hemolytic anemia တွေဟာကာလရှည်ကြာဒါချင်းပေါင်းနှစ်ပေါင်းများစွာ hemolytic anemia ဖြစ်တာကြားရတဲ့အကြောင်းမလို့ဒီဘီလုံးတွေကတိတ်ပြီးတော့ကြီးမားလာတဲ့အတွက်ကြောင့်မလို့ဒီသူရနေဝေဒနာကိုလေသက်သာခြင်းအတွက်ဟာဆိုတော့ဒီဘီလုံးတွေကိုဖြုတ်ပြရတဲ့အနေထားခဏဟိုဘိုက်ကိုဖွဲ့စိတ်ပြီးခါကြတော့ဖြတ်ပြရတဲ့အနေထားမျိုးဒီကျမတို့ရှိပါတယ်ဆိုတော့ခါကြတော့ site ထဲမှာပြောနေတာကတော့ဒီလိုလူမျိုးတွေဆိုလို့ရှိရင်တော့ခဏဝရဲမှာဒီနေမျိုးတွေပြုတ်ွဲဒီအနေထားတွေကိုပုံမှန်အဖြစ်ဒါဟိုခနာကိုရေပုံမှန်ခုခံအားကိုထိမ့်ညှိပေးရတဲ့အတွက်ကိုထားထားတဲ့ပစ္စည်းတွေကမရှိတော့တဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီလို hemolytic anemia တွေကြောင့်မလို့အဲကျမတို့ဒီဟိုအဝတ်သွေးရနေတဲ့ဖြစ်စဉ်ကိုထိမ့်ညှိပေးနိုင်တယ်ဆိုပေမဲ့လည်းပဲတစ်ဖက်မှာလည်းဗာလဲဆိုလို့ရှိရင်သူရဲ့ခနာကိုရဲ့ဒါပြုတ်ပြင်းကြောင်းလေးပစ္စည်းတွေကိုမရှိတော့တဲ့ကြောင့်မလို့ခနာကိုမှပို့ပြီးတော့ပြင်ပရောဂါဝေဒနာတွေဖြစ်လာမယ်ဆိုလို့ရှိရင်ပို့ပြီးတော့ခံစားရနိုင်ချေများတယ်ပြင်ပပိုးမွားတွေပို့ပြီးတော့ဝင်နိုင်ချေများပြီးခါကြတော့ဒီလိုအများကျမတို့ခနာကိုရဲ့တောင်းတရားရောဂါမဖြစ်တတ်တဲ့နေထားနေဒီခါကျတော့ဒီလိုမျိုးဘီလုံးမရှိတော့ဆိုလို့ရှိရင်တော့တောင်းတာပိုးဝင်လာလေးပဲယောဂါတွေပို့ပြီးတော့ဖြစ်နိုင်နေဆိုရင်ဒီထားဒါမှလုတဲ့စားလို့ရှိရင်ပို့ပြီးတော့ခန္ဓာရင်နေပါတယ်ခုခံရနေပါတယ်ဆိုရင်ဒီထားကိုလည်းပဲရောက်သွားနိုင်ပါတယ်တော့ဒါကတော့ hemolytic anemia ဖြစ်စင်မှာကျမတို့ဒီကုသနိုင်နေဆိုလို့ရှိရင်တော့မှလူနာမှာဒါနောက်ဆက်တွဲဆူဆူရတယ်ခံစားရနိုင်နေဆိုရင်ဒီထားလေးကိုကျမစကားချက်အနေနဲ့ပြောပြတာဖြစ်ပါတယ်အဲ့တော့ဒီဘက်မှာကြည့်လိုက်မယ်ဆိုလို့ရှိရင်သွေးနေကိုတလုံးမှာဆိုလို့ရှိရင်ပြိုဝဲသွားတဲ့နောက်မှာဒေထဲမှာရှိတဲ့ hemoglobin တွေထွက်လာတယ်ဒီ hemoglobin တွေများတဲ့ချင်းကျမတို့ဒီ hemoglobin တွေနဲ့ပေါင်းစည်းပြီးတော့ခါကြတော့ဒီခန္ဓာကိုယ်ထဲမှာဒါသွားလာပို့ခြင်းအတွက်ကိုဒါပူပေါင်းပြီးရဲ့ဒီဟိုပါပေါ့နော်ပရိုတင်းဓာတ်ပေါ့နော်အဲဒါရင်းနဲ့ကျမတို့ဒီအများကြီးပြောင်းလဲပေါင်းပေါင်းသွားတဲ့အတွက်ကြောင့်မလို့ခန္ဓာကိုယ်မှာဒီဓာတ်တွေတော်တော်ကြီးနေပါသွားတဲ့အနေထားကိုမြင်ရမှာဖြစ်တယ်ဒေါက်တာတွေကပြောလို့ဆိုလို့ရှိရင်သွေးထဲမှာသွားပြီးတော့တိုင်းမယ်ဆိုလို့ရှိရင်ဒီ hemoglobin ကိုသွားပြီးတော့တိုင်းတာခြင်းအဖြစ် hemolytic anemia ရဲ့ဆိုးရွားမှုဖြစ်စဉ်ဘယ်လောက်ဒီများပြားနေလဲဆိုတာကျမတို့ဒီတွေ့ပါပြီးတော့ခါကြတော့စစ်ဆေးတိုင်းတာလို့ရတယ်တပံပါလဲဆိုလို့ရှိရင်သွေးနေဝင်ပြုတ်ခွဲရတဲ့အကြောင်းမလို့သူ့ရဲ့ဒီ lactate dehydrogenase လို့ခေါ်တဲ့ပစ္စည်းပေါ့နော်ဗီရက်ပစ္စည်းပေါ့ဒီဗီရက်ပစ္စည်းအားဆိုရင်သွေးထဲမှာများပြားလာတဲ့အကြောင်းမလို့ဒါကိုလည်းပဲသွားပြီးတိုင်းတာစစ်ဆေးခြင်းအဖြစ်လူနာတယောက်ဒီဘယ်လောက်ဒီ hemolytic anemia ဆိုးရွားနေလဲဆိုတာကိုကျမတို့သွားပြီးတော့ကြည့်လို့ရပါတယ်အဲ့တော့ခနာခုနကဝါပုံလေးပါပဲအဲ့တော့ဒီမှာဆိုလို့ရှိရင်တော့ကျမကဒီခနာပုံလေးကိုပြန်ပြီးထည့်ထားတာရဲ့ရှေ့မှာဒီမှာ reticulocyte လို့ခေါ်တယ်ဒီသွေးနှီးကိုလေးတစ်လုံးပါကျမထည့်ထားတဲ့နေသားကိုမြင်ရမှာပါတကယ်အားဖြင့်ပုံမှန်အဖြစ်ကျမတို့ဒီ reticulocyte ဆိုတဲ့ဟာဒီခနာဝရဲမှာဆိုလို့ရှိရင်တရာရာခိုင်နှုန်းမှာဆိုလို့ရှိရင်သူကဒီတော်တော်ကြီးနေပါတဲ့ရာခိုင်နှုန်းပေါ့နော်တရာခိုင်နှုန်းနေရာခိုင်နှုန်းဒီလောက်ပဲခနာဝရဲမှာရှိရမယ်အစားဒီလိုမျိုး hemolytic anemia ဖြစ်လာပြီဆိုရင်သွေးနှီးကိုလေးဒီပုံမှန်နဲ့ပို့ပြီးတော့ညာပြားစွာနဲ့ညဉ့်ညံဖြည့်ဆည်းခံရတဲ့အတွက်ကြောင့်မလို့ခနာကိုရဲ့ဒီသွေးနှီးကိုလေးထုတ်လို့ရဒေတာတစ်ခုဖြစ်တယ်ဒီချိုးရင်းစင်စီပေါ့နော်ဘုံမဲရိုးကနေပြီးခါကြတော့ဒီသက်မှတ်ရဲ့မတိုင်ငယ်အတွင်းမှာဒီသွေးနေဦးတွေဒါပြင်ပကိုရောက်ဖို့အတွက်ကိုခနာကိုပြင်ပသွေးကြောတွေကိုရောက်ဖို့ရန်အတွက်ကိုလှုပ်ဆောင်ရတဲ့နေသားမှာသူဒီပုံမှန်နဲ့ပို့ပြီးတော့လှုပ်ဆောင်ရတဲ့နေသားဖြစ်လာတယ်ဒါကြောင့်မလို့ reticulocyte လို့ခေါ်တဲ့တက်တန်းနှူသေးတဲ့သွေးနေဦးတွေကိုသွေးကြောထဲမှာခနာပုံမှန် percentage တဲ့ကိုပို့ပြီးခါကြတော့များပြားစွာနဲ့မြင်ရမှာဖြစ်ပါတယ်ဒါတို့တိုင်းတာခြင်းအဖြစ်လဲသွေးနေဦးတွေဘယ်လောက်တိပြုတ်ခွဲနေပြီလဲ hemolytic anemia ဘယ်လောက်တိဆိုးရွားနေပြီလဲဆိုတော့ကျမတို့တွားပြီးတော့လေ့လာရှိလို့ရတယ်ဒါကပါလဲဆိုလို့ရှိရင်ခုနကပြောသလိုဘီလီရူဘင်ပေါ့နော်ခနာဝရဲမှာရှိအဝါဓာတ်ပေါ့ဒီအဝါဓာတ်ဘယ်လောက်များလဲဆိုတော့တိုင်းတာခြင်းအဖြစ်လဲ hemolytic anemia ဘယ်လောက်တိဆိုးရွားလဲဆိုတော့ကျမတို့ကြည့်လို့ရတယ်ပေါ့နော်ခုနကကျမတို့ slide မှာမြင်ခဲ့ရတယ်လူနာမှာဒီအနွားတက်တွေတိတ်များတဲ့အတွက်ကြောင့်မလို့မျက်လုံးမှာအဝါရောင်နေမြင်ရတဲ့အဆင့်ထိဆိုလို့ရှိရင်ကြတော့တိတ်ပြီးတော့ဘီလီရူဘင် level အရင်ကြီးတက်နေတဲ့အတွက်ကြောင့်မလို့မြင်ရတဲ့အနေထားကိုတွေးရမှာဖြစ်တယ်။အဲ့လောက်ဒီမျက်လုံးမှာမြင်ရတဲ့အနေထားမျိုးမရောက်သေးခင်ဆိုလို့ရှိရင်ဘီလီရူဘင်ပိုင်းတာကတော်တော်ကြီးအရေးပါပြီးတဲ့ကျွန်တော်တိုင်းတာချင်းတစ်ခုဖြစ်တယ်ပေါ့နော်။ဒါအောင်တိုင်းတာချင်းအပြင်ကျွန်တော်တို့ဒီသွေးနေကိုလည်းဘယ်လောက်ဒီပြိုခွဲရတယ်ဆိုတော့ကြည့်လို့ရတယ်။တစ်ခါပြန်ပြန်ပြီးတော့ hemoglobin ကနေပြီးပြုတ်ပြင်းသွားတဲ့ heme group ပေါ့နော်ဒီ heme group ကနေခါကျတော့ကျမတို့ဘာဆက်ပြီးတော့တိုင်းတာလို့ရလဲဆိုလို့ရှိရင် hemosiderin လို့ခေါ်တယ်ဒီ iron ဓာတ်ပေါ့နော်အဲတန်တက်ရဲ့ဒီပေရက်ကျမတို့တော့ပါပေါ့လေသူရဲ့ပစ္စည်းတခုပေါ့အဲရကျမတို့တိုင်းတာလို့ရတယ်အဓိကအပြင်ကျမတို့တိုင်းတာလို့ရတဲ့ဟာဒီဒါစီးရဲမှာလေးသွားပြီးတော့တိုင်းတာလို့ရတယ်ပေါ့နော်စီးရဲမှာဒီတက်ဒီဘယ်လောက်ဒီများပြားနေပြီလဲသိပြီများပြားနေပြီနော် hemolysis hemolytic anemia ရဲ့ဒါဆိုးရွားတဲ့ဖြစ်စဉ်တွေဒီအញ្ញိုင်းခနာကုံမှာများနေပြီလို့ကျမတို့ကစစ်ဆေးလို့ရတယ်ပေါ့နော်ဆိုတော့ဒါကဘာလဲဆိုလို့ရှိရင်ခနာကုံမှာတိုင်းတာလို့ရတဲ့ဖြစ်စဉ်တွေကျမဒီမှာတခုချင်းချင်းလိုက်ပြီးတော့ပြောပြခဲ့တာဖြစ်ပါတယ်တက်တန်းသွေးနေကိုလေးကျမတို့ကြည့်လို့ရတယ်နောက်တော့ကကြတော့သွေးနေကိုပြုတ်ခွဲဒါဗေးရက်ပစ္စည်းကို
ော့တိုင်းတာလို့ရတယ်။သူနဲ့ပုံမှန်အားဖြင့်ဒီပေါင်းသွားတဲ့ဒီ protein ဓာတ်တွေခဏဝင်မှတိတ်ပြီးတော့နည်းသွားတာကျွန်တော်တိုင်းတာလို့ရတယ်။ bilirubin လို့ခေါ်တဲ့အဝါဓာတ်တွေတိတ်များတာကိုတိုင်းတာလို့ရတယ်။ဒါကစီးရဲမှာကျွန်တော်တို့ဒီ hemosiderin လို့ခေါ်တဲ့ဒီသွေးနေဦးတွေပြုတ်ခွဲရတဲ့အကြောင်းမလို့တန်ဓာတ်ပေါ့နော်။သူရဲ့တန်ဓာတ်ရဲ့ကျွန်တော်တို့ဖြစ်စဉ်ဟိုလည်းဓာတ်ပေါင်းတစ်ခုပေါ့နော်။ဒါကိုကျွန်တော်တို့စီးရဲမှာသွားပြီးတော့တိုင်းတာလို့ရပါတယ်။ဒါကတော့ကျွန်မပြန်ပြီးတော့စာနဲ့ပြန်ရေးထားတာဖြစ်ပါတယ်။သွေးထဲမှာအဝါဓာတ်တွေတိတ်များလာတယ်။နောက်တစ်ခါကျတော့သွေးနေကိုပြိုခွဲတဲ့ဖြစ်စဉ်ပြီးရက်ပစ္စည်းတွေကြောင့် LDH လို့ခေါ်တဲ့ဓာတ်တွေများလာတယ်။နောက်တစ်ခါကျတော့သွေးနေကိုပေါင်းစည်းပုံမှန်အားဖြင့်ပေါင်းစည်းရဲ့ protein ဓာတ်တွေဒါတွေကအရန်ကိုညှော်နေသွားတာမြင်ရမယ်။ရှင်ကြီးတွေကနေပြီးတော့အချင်းအရွယ်မတိုင်ခင်ထွက်လာတဲ့သွေးနေကိုအသစ်တွေပေါ့နော်။တန်တန်းနေတဲ့သွေးနေကိုခဏဝင်ထဲမှာပုံမှန် percentage တက်ပို့ပြီးတော့များပြားလာတယ်။နောက်တစ်ခါကျတော့ C ရဲ့မှာဆိုလို့ရှိရင် hemosiderin ဓာတ်တွေအများကြီးကျွန်တော်တို့တွားပြီးတိုင်းတာမယ်ဆိုလို့ရှိရင်တွေးရှိနိုင်ပါတယ်။နော်ဒီလည်းနေရာပြကြတော့ကျမတို့ခုနကပြောခဲ့တဲ့ slide မှာဓာတ်မှတ်မိကြမှာပါ favorite blood smear မှာအဲသွေးနေဦးပြိုခွဲရတဲ့အကြောင်းလို့ဒါသွေးနေဦးပြိုခွဲခြင်းဖြစ်စဉ်အလိုက်ကိုမြင်ရတဲ့အနေအထားရှိမှာပေါ့နော်ဥပမာ intravascular hemolysis ဆိုလို့ရှိရင်အဲဒီမှာသွေးနေဦးပြိုခွဲသွားပြီးသား RBC fragment တွေပေါ့နော်အပိုင်းအစတွေကိုဒီသွေးနေ favorite blood smear မှာများစွာတွေ့ရှိနိုင်တယ်တကယ်လို့ဒါ extravascular hemolysis ဖြစ်တယ်ဆိုလို့ရှိရင်လည်းကျမတို့သွေးနေဦးရေဒီဟိုပါပျို့ကွဲဖို့ရန်အတွက်ကိုဒါအဆင်ပြောင်းသွားတဲ့အဆင်တစ်ခုဖြစ်တယ်ကျွန်တော်တို့ဒီ spherocyte လို့ခေါ်ရင်သွေးနေကိုပုံမှန်နဲ့ပို့ပြီးတော့သွေးနေဦးထက်နည်းနည်းလေးပို့ပြီးတော့ spherical ဖြစ်တဲ့ပို့ပြီးတော့လုံးဝိုင်းနေဆိုတဲ့အနေအထားတစ်ခုကိုဒါ favorable blood smear တွေမှာ intravascular hemolysis ဖြစ်စဉ်ရင်ဒါသက်တည်နေနဲ့ကျွန်တော်တို့တွားပြီးတော့ရှာဖွေတွေ့ရှိနိုင်တယ်ပေါ့နော်ဆိုတော့ဒါတွေကဘာလဲဆိုလို့ရှိရင်လုံးဝအခြေခံကြတယ်ဒါ blood smear နဲ့တိုင်းတာပြီးတော့ခါကြတော့ဒီလူနာရဲ့ hemolysis ဖြစ်စဉ်ကိုကြီးရဲ့အနေအထားတွေဖြစ်ပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့ Coombs ပေါ့နော်တော်တော်လေးဒါလူတီများရေးဒါတက်စုလေးဖြစ်တယ်ပေါ့ဆိုတော့ဒီ complex ကဘာအောင်တိုင်းတာလဲဆိုတော့ဘာစစ်စည်းတာလဲဆိုလို့ရှိရင်ကျမတို့ဒီဒါ antibody ကိုစစ်စည်းရဲ့အနေထားဖြစ်တယ်အဲ့တော့သွေးထဲမှာရှိရဆိုလို့ရှိရင်ဒီနေရာမှာရှိတာလေသွေးနေကိုပေါ်မှာဓာတ်ရိုက်ပြီးကန့်နေရလားသို့မဟုတ်လို့ရှိရင်လေသွေးကြီးထဲမှာရှိမျောပါသွားတယ်မျောပါနေတဲ့ antibody ရှိရလားပေါ့နော်ဒီ antibody ကိုကျမတို့ဒီ complex နဲ့ဒါစစ်ဆေးကြပါတယ်များသောအားဖြင့်တော့ကျမတို့ direct complex indirect complex ဆိုပြီးတော့နှမျိုးရှိတဲ့နေရာမှာဒါကတော့ကျမပြန်ပြီးတော့ဒါဟိုမြင်တာလို့ပြန်ပြီးရေးထားတာပါသွေးနေကိုပေါ်မှာရှိတဲ့ antibody ပေါ့နော်ဒါဆိုလို့ရှိရင်တော့ကျမတို့ direct complex direct antiglobulin test ပေါ့အဲ့တော့ဒီကအားဖြင့် DAD လို့ခေါ်ပါတယ်သွေးကြီးထဲမှာရှိတဲ့ antibody ရကြတော့ indirect complex IAT indirect antiglobulin test လို့ခေါ်တာဖြစ်ပါတယ်ဆိုတော့ဒီနည်းလမ်းတွေနဲ့ကျမတို့အကြံဉာဏ်အဖြစ်ဒီ hemolysis ဖြစ်စဉ်ကိုလေ့လာလို့ရတယ်တကယ်တော့အခြေခံလဲကြတဲ့အကြံဉာဏ်နဲ့ဖြစ်တယ်ဆိုပေမဲ့လည်းဒီစစ်ဆေးနဲ့နည်းလမ်းတွေများစွာသုံးဝင်ပါတယ်တကယ် hemolysis လက်ဟာခံစားနေရပြီဆိုလို့ရှိရင်ဒီဥစ္စာတွေကိုဘယ်လောက်ဒီကျမတို့တည်တည်ကြာကြာစစ်ဆေးပေါ်ထုတ်နိုင်လဲပါဘူးဒီဝိခါကြတော့လူနာအတွက်အရန်အထောက်အပံ့ပြုရယောဂရှာဖွေရေးလုပ်ငန်းတွေကျမတို့များစွာလုပ်ပြီးနိုင်မှာဖြစ်ပါတယ်တော်ဒီမှာမြင်နေရတာကကျမတို့ extravascular hemolysis ဝေဒနာကိုခံစားနေရတယ်လူနာတရားသွေးရနေတဲ့လူနာတောင်မှမြင်နေရတယ် peripheral blood smear ပေါ့နော်သူရဲ့သွေးကြောတွေကျမတို့ဖောက်ပြီးတော့ဆစ်ကြည့်မယ်ဆိုလို့ရှိရင်ပုံမှန်အဖြစ်ကျမတို့ RBC ဒီလိုမျိုးပုံစံလေးရှိရင်ဒီလိုပုံစံလေးရှိနေရတာနေပြီးခါကြတော့ဒီတက်ပို့ပြီးတော့ဒီ size အားဖြင့်ပို့ပြီးတော့သိတယ်ပို့ပြီးတော့ spherical ဖြစ်တဲ့ဒီသွေးနေဦးတွေကိုခနာခွဲမှာများစွာတွေ့ရမှာဖြစ်ပါတယ်။အဲ့တော့ဒါဒီပါလဲဆိုလို့ရှိရင်ကျမတို့ပြောရဲ spherocyte ဖြစ်ပါတယ်။အဲ့တော့ spherocyte တွေခနာခွဲမှာတိတ်ပြီးတော့များလာတာဒီ extravascular hemolysis ဖြစ်တဲ့အတွက်ကြောင့်မလို့တွေ့ရတဲ့ဒီအနေအထားတစ်ခုဖြစ်ပါတယ်။ဒါဟာပြန်ပြီးတော့သူနဲ့တွေ့ရတွေ့နိုင်ရကျမ reticulocyte ပေါ့နော်။ဒီဘက်ပြီးမှခနာကျမပြောခဲ့ရဲပုံမှန်တိုင်းရှိနေ RBC နဲ့ရှင်းလိုက်လို့ရှိရင်ဒီ reticulocyte တွေပို့ပြီးတော့ size အားဖြင့်ပို့ပြီးတော့ကြီးဟဲ့ပြီးတော့ဟာကြအရန်အားဖြင့်လည်းပို့ပြီးတော့ဖြောရဲပေါ့နော်။ဒါပန်းခင်းရန်လိုပဲကျမတို့ဒီဒါအမလိုအားဖြစ်ပြောရဲပေါ့နော်တကယ်ကတော့ဒီ hemoglobin အပြည့်အဝမရှိသေးပါဘူးသူကဥမာဒါ urine ရှင်တွေကနေထွက်လာတာကစား hemoglobin တိတ်ပြီးတော့အပြည့်အဝသေးကိုပြီးတော့ဟာကြောင့်အဲထဲမှာသူရဲ့အဲထဲမှာဒီ hemoglobin တစ်ခု RBC တစ်ခုတစ်လုံးဖြစ်ဖို့ရန်အတွက်ကိုဒါလိုအပ်တဲ့အနေအထားလည်းအသင့်မရှိသေးပါဘူးအဲ့တော့ကြောင့်မလို့သူဒီပါလဲဆိုရင် size ကားပြီးပို့ပြီးတော့ကြီးနေသေးတယ်ဒီအထဲမှာရှိတဲ့ဒီ synthesis တွေပေါ့နော်လိုအပ်တဲ့ RNA synthesis တွေပေါ့ဒါတွေကလည်းပြုလုပ်နေသေးပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီတက်ပို့ပြီးတော့size ကအဖြစ်ပို့ပြီးတော့တိမှသာလေး mature ဖြစ်တဲ့ပုံမှန်တိုင်းတက်တန်းရှိအဖြစ်လုံးဖြစ်လာမှာဖြစ်ပါတယ်။သို့တော့ညာလည်းပဲဒီလိုဟာတွေဒီ extravascular hemolysis ဖြစ်စင်မှာဆိုလို့ရှင်တော့ဘုံမရိုးတွေကလည်းအပြင်မတိုင်းခဏပြောဆိုများစွာထွက်လာတဲ့အတွက်ကြောင့်လို့သူရဲ့မှာကျွန်တော်ပုံမှန်တက်စားလို့ရှင်ညာပြားစွာနေပဲဒီ glucose site ကိုမြင်ရမှာဖြစ်ပါတယ်။အဲ့တော့ဒီကောင်တော့ရှိရစီမှာဒါလေးကတော့သိပြီးတော့မထင်ရှားမလာဘူးပေါ့နော်။ဒါလေးကနည်းနည်းလေးပို့ပြီးတော့လာပါပါတယ်။
ဒါကတော့ကျွန်တော်တို့ intravascular hemolysis ဖြစ်စင်မှာဆိုလို့ရှိရင်เนาะခုနကကပြောခဲ့တဲ့ spherocyte တွေနောက်တစ်ခါဆို reticulocyte တွေမျိုးထူကြတာပါလဲဆိုလို့ရှိရင် RBC fragment တွေပေါ့เนาะဒီလိုမျိုးအဲတွေးနေဦးတဲ့တွေးကြောထဲမှာတွေးနေဦးတွေပောက်ကွဲပြုတ်ကွဲသွားရတဲ့အကြောင်းမလို့ဒီလိုမျိုးဒီအပိုင်းစားတွေကိုတွေးနေဦးအဲတွေးကြောထဲမှာကျွန်တော်တို့များပြားစွာဖြူရှီရမှာဖြစ်ပါတယ်ဒီမှာလည်းဒီလုံးရှိတယ်ဒီမှာလည်းလုံးရှိတယ်ဒီမှာလည်းရှိတယ် ကျွန်တော်တို့ဒီမှာလည်းရှိရပေါ့เนาะ RBC ကျွန်တော်တို့ fragment တွေပေါ့เนาะအပိုင်းစားတွေဒါလည်းဒီ intravascular hemolysis ရဲ့ကျွန်တော်လက္ခဏာတွေဖြစ်ပါတယ်ခုနပြောတဲ့ကျွန်တော်တို့ပုံမှန်တိုင်း RBC တစ်လုံးဒီမှာရှိရဆိုလို့ရှိရင်သူ့တဲ့ပုံပြီးတော့ size ကြီးပြီးတော့ခါကြတော့ဘန်ခင်းရောင်ဖြစ်နေကျွန်တော် reticulocyte ဒီတဲ့ပုံပြီးတော့တက်တန်းပုံပြီးတော့နှုတ်တယ်ဆိုတော့ reticulated ကျမတို့က nucleated RBC ပေါ့เนาะဒီတဲ့ပုံပြီးတော့တက်တန်းနှုတ်တဲ့ဒီ RBC လေးကိုလည်းပဲကျမတို့ဒီ intravascular hemolysis မှာပို့ပြီးတော့သွေးကြောတွေကိုအကျွေးမတိုင်ခင်ပုံမဲ့လိုကနေပြီးတော့ချိန်ကြီးရနေပြီးတော့များပြားစွာထွင်ရင်ထွင်ရင်လေဒီလိုမျိုးသူရဲ့အကျွေးမတိုင်သေးတဲ့ကျမတို့ cell တွေများပြားစွာနေခန္ဓာကိုယ်လေးကိုဒီသွေးကြောတွေကိုပါဝင်ဝင်ရောက်လာတဲ့အနေထားဖြစ်ပါတယ် အဲ့တော့သွေးနေဦးတွေပြိုကွဲဖြစ်စင်မှာကျမတို့ intravascular extravascular နှစ်မျိုးရှိတယ်အဲ့တော့ဒီမှာတော့တွေ့ရတာကတော့ကျမတို့ intravascular hemolysis ပေါ့နော်ဒါသွေးကြောပြင်ပမှာသွေးနေဦးတွေပြိုကွဲရဲဆိုလို့ရှိရင်ကျမတို့နှစ်ပိုင်းခွဲပြီးတော့လေ့လာလိုက်တယ်တစ်ပိုင်းကကျတော့သွေးနေဦးတွေပုံမှန်အလုံးမလုံးတာအဲ့ဒါအဓိကကကျမတို့မျိုးမျိုးဗီဇ မာကိုယ်တွေကသွေးနေဦးပုံမှန်အလုံးမလုံးတဲ့နေသားတွေပါလာတဲ့အတွက်ကြောင့်မလို့အလုံးမလုံးတဲ့ဟာရှိတယ်တဖန်ပါလဲဆိုလို့ရှိရင် သွေးနေဦးတွေပုံမှန်အလုံးလုံးတဲ့သို့တော်ညာလေးပဲဒါပြင်ပနေပြီးတော့ရောဂါတွေရှိတဲ့အတွက်ကြောင့်မလို့ဒီသွေးနေဦးတွေပြိုကွဲသွားတယ်ဆိုတဲ့ဟာတွေပေါ့ဆိုတော့သွေးနေဦးပုံမှန်အစရေကဟိုမျိုးဗီဇမာကိုယ်တွေကလက်ခံကလေးကမကောင်းခဲ့တာဆိုလို့ရှင်တော့အထဲထဲမှာကျတော့ကျွန်တော်တို့ပြင်ပြီးတော့ခွဲလိုက်တာအဓိကအင်ဇိုင်းတွေချို့တဲရလားနောက်တစ်ခါကျသွေးနေဦးရဲ့ဖြစ်စဉ်ပုံမှန်မဟုတ်တာလား
အာခုနဗီဒီယိုထဲမှာလည်းပါပါတယ် enzyme ချို့တဲ့တာ metabolism မကောင်းတာနဲ့ VC ရဲ့ surface memory မကောင်းတာပေါ့နော်ဒါ၄ကြောင်းလို့ twin တွေပုံမှန်အလုပ်မလုပ်တဲ့အတွက်ကြောင့်မလို့ပြုတ်ခွဲတခါပြန်ပြီးတော့ twin တွေပုံမှန်လုံးလုံးတယ် okay ရဲ့ဆိုပေမဲ့လည်းပဲအသေးရောကနောက်တစ်ခါကျတရက်ရွက်ပေါ့နော်ဘီလုံးပေါ့ကျွန်တော်တို့ဒါတွေဒီပုံမှန်နဲ့စပြီးတော့ပုံမှန်နဲ့စလို့ရှိပို့ပြီးတော့အလုပ်လုပ်နေရဆိုလို့ရှင်လည်းပဲဒါ twin တွေကိုပြုတ်ခွဲရဲ့ဖြစ်စဉ်လေးဖြစ်တယ်နောက်တစ်ခါကျတော့ auto antibody ပေါ့အဓိကအဖြစ်ခနာကိုယ်ရဲ့မိမိရဲ့ခုခံအပြောင်းလဲသွားတဲ့အကြောင်းမိမိရဲ့သွေးနေဦးတွေကိုမိမိကိုယ်တိုင်ရတယ်ပြန်ပြီးတော့ဖျက်ဆီးတယ်ဆိုတော့ယောဂါမျိုးတွေပေါ့ auto antibody ထွက်လာလို့ဆိုလို့ရှင်လည်းပဲဒီလိုမျိုးဖြစ်စဉ်ဖြစ်တယ်နောက်တစ်ခါကျတော့တခြားသောကျမတို့မဖျားယောဂါပို့ bacteria ယောဂါပို့ဒါတွေဝင်တဲ့အတွက်ကြောင့်မလို့လည်းပဲဒီယောဂါတွေကနေပြီးခါကျတော့ဒီသွေးနေဦးတွေပြိုကွဲတဲ့ဖြစ်စဉ်ကိုဖြစ်စေပါတယ်နောက်တစ်ခါကျတော့ခဲစိတ်တင်တယ်ပေါ့ကျမတို့လက်တို့နောက်တစ်ခါကျတော့ကြီးနေပေါ့နော်ကြီးနေ copper ပေါ့ဆိုတော့ဒါတွေကြောင့်မလို့လည်းပဲဒီအစိတ်တွေကြောင့်မလို့လည်း hemolysis ဖြစ်စဉ်မျိုးပို့ပြီးတော့ဖြစ်စေပါတယ်မခဲဆိုလို့ရှင်ကျမတို့ဒီ battery တွေပေါ့နော် battery ပစ္စည်းတွေအသုံးပြုရဲဆိုလို့ရှင်ဒီပစ္စည်းတွေမှာပါဝင်နေကျမတို့ထည့်ရငါးပစ်ထည့်ရတယ်ခဲတွေပေါ့ဒီခဲတွေကိုပိုင်းတွေပဲအလုပ်လုပ်တဲ့လူတွေဆိုလို့ရှင်တော့ဒီလိုမျိုးတွင်းတွေကိုပြိုကွဲတဲ့ hemolytic anemia ဆိုတဲ့ဟာမျိုးတွေကိုကာလကြာလာတဲ့အခါမှာဒီဓာတ်တွေလောက်ကင်နေလူတွေဒီကြာလာတဲ့အခါမှာဒီခဲစိတ်တင်လာဆိုလို့ရှင်ကြတော့တွေးရနေတဲ့ဝေဒနာ hemolysis ဖြစ်စဉ်မျိုးခံစားရမှာဖြစ်ပါတယ်အဲ့တော့ဒါကတော့လုပ်ငန်းဝင်နဲ့ပတ်သက်ပြီးတော့ဒါစစ်တက်တဲ့အနေအထားတွေကိုကျွန်မဒီထဲမှာဥပမာနည်းနည်းနဲ့ထည့်ပြထားတာဖြစ်ပါတယ်တခြားသောကျွန်မတို့ဒီလုပ်ငန်းဝင်ဆိုင်ရာဒီ chemical တွေဓာတ်ရုပ်စီရာပစ္စည်းအကြောင်းမလို့တွင်းတွေကိုပြိုကွဲပြီးတော့တွေးရနေတဲ့ဖြစ်စဉ်တွေလည်းပဲတခြားသောယောဂါတွေလည်းပဲများစွာရှိပါတယ်ဒီမှာငပြယောဂါပို့ဆိုလို့ရှင်တော့ဒါမြန်မာနိုင်ငံအနေနဲ့ဒါအများကြီးဒါတွေးရတဲ့ယောဂဖြစ်တဲ့အတွက်ဆောင်းလို့ဒါတိတာမြင်စားစီရင်လုံးဟာယောဂနေရာဖြစ်ပြင်ပပိုးမွှားယောဂနေရာဖြစ်ထည့်ထားရဆိုပေမဲ့လည်းပဲတခြားသောတွင်းတွေကိုပြိုကွဲရအောင်ဖြစ်စေတဲ့ယောဂတွေများစွာရှိပါသေးတယ်။ virus တွေရှိတဲ့ bacteria တွေများစွာရှိပါသေးတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီတွင်းတွေကိုပြိုကွဲရဆိုတဲ့ဖြစ်စဉ်ဟာဒါဟိုကတော့မဟုတ်ဘူးပေါ့နော်။ရှားပါးတဲ့ဟာမျိုးတော့မဟုတ်ဘူး။အဖြစ်များတယ်။အတွေ့အများတယ်ဝိဒနာထုဖြစ်ပါတယ်ယောဂနာမည်ကိုကျမတို့ကတက်လို့မရအောင်ဆိုပေမဲ့ဖြစ်စဉ်ကိုတော့ကျမတို့အဲ့လိုမျိုးနာမည်တက်လို့ရပါတယ် hemolytic anemia anemia တွေးရနေတာမှာဘာလို့တွေးရနေရလဲတွေးနေဦးတွေပုံမှန်ထက်ကိုပို့ပြီးတော့အလုံးမလုပ်တဲ့အတွက်ကြောင့်မလို့တွေးရနေရဆိုပြီးခါကြတော့ဖြစ်စဉ်ကိုကျမတို့နာမည်တက်လို့တော့ရပါတယ်အဲ့တော့တွေးနေဦးပြုခွဲရဆိုတာယောဂတော့မဟုတ်ဘူးယောဂဖြစ်တဲ့ဖြစ်စဉ်ကိုနာမည်တက်ခြင်းသာဖြစ်ပါတယ်ဒီဟာကတော့ intravascular hemolysis ပါဒါတွေးဒီတွေးနေဦးတွေတွေးကြောရဲမှာပောက်ွဲတဲ့ဖြစ်စဉ်
ကိုဖြစ်စေတဲ့ဒီရောဂါတွေဒီမှာအကျန်းအားဖြင့်ဒီမှာရေးထားတာဖြစ်ပါတယ်။အဲ့တော့ပထမတစ်ခုကတော့ကျမတို့အတွင်းနေဦးရေးထိုက်ရိုက်ဖြစ်စီခံရတဲ့ကိစ္စပေါ့နော်။အဲ့တော့မဟာလို့ခေါ်တယ် Micro angiopathic hemolytic anemia ပေါ့လေ။ဒါကတော့အရှည်အားဖြင့်တော့အဲ့လိုရှိတယ်။အဓိကကအတွင်းနေဦးရေးထိုက်ရိုက်ဖြစ်စီခံရတယ်။တချို့တော့ bacteria တွေဆိုလို့ရှိရင်သိပ်ပြီးတော့ဆိုးရွားတယ်။အတွင်းနေဦးရေးထိုက်ရိုက်ဖြစ်စီရင်နောက်တစ်ခါကျတော့နှလုံးအဆိုရှင်တက်တဲ့ဟာတွေပေါ့နော်။နှလုံးအဆိုရှင်ကျမတို့ဒီနှလုံးရောဂါဖြစ်တဲ့အဆိုရှင်မကောင်းတဲ့အတွက်ကြောင့်မလို့ပြင်ပနေပြီးတော့ဒါလူလုပ်ထားတဲ့ synthetic artificial ဒီအနေလုံးဆိုရှင်ကျမတို့တွားပြီးတော့နှလုံးထဲကိုတွားပြီးတော့လူနိုင်နှလုံးထဲတွားပြီးတော့ထည့်လိုက်တယ်။သို့တော့ညာလည်းပဲဒီအဆိုရှင်ကနေပြီးခါကျတော့ပုံမှန်တိုင်းကျမတို့တွင်းနေဦးတွေကိုဖြတ်ပုံမှန်တိုင်းပြီးဟိုမှာဖြတ်ဖြတ်တန်းတော့ပဲနဲ့တွင်းနေဦးတွေဖြူခွဲပြီးတော့ဖြတ်ဆီးပြလိုက်တယ်ဆိုတဲ့အနေအထားမျိုးရှိလာတယ်ဆိုလို့ရှင်နော် Micro angiopathic hemolytic anemia မဟာလို့ခေါ်တဲ့ဒီဖြစ်စဉ်တွေဖြစ်စေနိုင်ပါတယ်။နောက်တစ်ခါကျတော့ကျမတို့တွေးလှူပန်းလုပ်ငန်းအနေနဲ့ဒါအသိများတဲ့ကိစ္စတစ်ခုကတော့ AVO တွေးမတဲတာပေါ့နော် AVO တွေးမတဲပဲနဲ့တွေးမတဲဖို့ဖြစ်စဉ်မှာဆိုလို့ရှင်နော်တွေးမတဲတဲ့ဒီလူနာကိုသွားပြီးတော့သူနဲ့မကန့်ညီတဲ့သွေးသွားသွင်းလိုက်မယ်ဆိုလို့ရှင်လည်းပဲ intravascular hemolysis ဖြစ်စဉ်ဖြစ်စေပါတယ်။အဲ့တော့မိနစ်နည်းငယ်သွင်းသွင်းလိုက်ပြီးတော့ခါကျမိနစ်နည်းငယ်အတွင်းမှာအဲ့လိုမျိုးသွေးမတဲတဲ့လူနာဆိုလို့ရှင်ကျတော့အသက်တည်ဆုံးနိုင်တဲ့ဒီ hemolysis ပြင်းထန်တာခံစားရမှာဖြစ်ပါတယ်။နောက်တစ်ခါကျ PNH ပေါ့နော် paroxysmal nocturnal hemoglobinuria လို့ခေါ်တဲ့ရောဂါတစ်ခုပေါ့လေ။ဆိုတော့ဒါကတော့ဗာလဲဆိုရင်သူကလည်းပဲသွေးနေဦးပြိုခွဲတာဖြစ်တယ်။သူကတော့ဗာလဲဆိုလို့ရှင်သွေးနေဦးရဲ့ညနေညောမှာရှိရဲ့ရေးပါတယ်မှတ်သားရည်ဒါတွေမရှိတော့တာဖြစ်ပါတယ်။ဆိုတော့အဲ့ဒီမှတ်သားတွေပါဘာလို့မဟိုမဖြစ်တာလဲဆိုတော့ခါကြတော့ဒါသူ့ရဲ့ဟိုအားဖြင့်အကြတော့မျက်နှာပြင်ပေါ်မှာပုံမှန်တိုင်းရှိရမယ့်အနေအထားတစ်ခုမရှိတဲ့အတွက်ကြောင့်မလို့ normal အတိုင်းကျမတို့ defense ပေါ့လေဒါကဝယ်ကုကံနိုင်တဲ့ခနာကဝယ်အနေအထားမျိုးပြည့်ရင်းသွားတဲ့အတွက်ကြောင့်မလို့သွေးနေဦးတွေဒီဒါပျက်စီးသွားတဲ့အနေအထားဖြစ်တယ်သူကလည်းပဲ compliment လို့ခေါ်တယ်ကျမတို့ဟိုပထမပိုင်း slide တမှာပြောခဲ့ရပေါ့နော်ဒီ MAC ပေါ့နော်ဒီ MAC ကနေပြီးတော့သွားပြီးတော့ဒီအားနဲ့ဆက်ဆက်ပြီးတော့ဟာကြတော့သွေးနေဦးတွေပြိုခွဲတဲ့ဖြစ်စဉ်ဖြစ်တဲ့အတွက်ကြောင့်မလို့ပြင်းထန်ဆိုးရွားတဲ့ intravascular hemolysis ဖြစ်စဉ်ဖြစ်ပြီးတော့လူနာတွေအသက်ဆုံးရှုံးတဲ့အထိကိုဒါဆိုးရွားတဲ့ဒါနောက်ဆက်တွေသွေးရနဲ့ယောဂါတွေခံစားနိုင်ပါတယ်နောက်တစ်ခါကျတော့ hypotonic ဆိုလို့ရှင်ပေါ့ခနာကိုယ်ထဲမှာအဲ့လိုမျိုးရေတဲ့ပေါ့ခနာကိုယ်ရဲ့အနေထားနဲ့စားတဲ့အနေထားနဲ့မကိုက်ညီပဲနဲ့ဒီထဲပို့ပြီးတော့ဟိုဟာပေါ့လေ hypotonic ဖြစ်တဲ့ဆေးကြီး solution တွေ saline တွေကိုတွင်းမိမယ် solution နဲ့ပဲ intravascular hemolysis ဖြစ်စဉ်ဖြစ်နိုင်ပါတယ်ဆိုတော့ဒါတွေကတော့ပို့ပြီးတော့အသက်အညီနဲ့ပို့ပြီးတော့နှိမ့်ဆက်ပြီးခါကျတော့ပုံမှန်ဆိုးရွားပြင်းထန်တဲ့ hemolysis ဖြစ်စဉ်တွေဖြစ်ပါတယ်ဒါလေးကတော့ခုနကကျွန်မပြောခဲ့တဲ့ extravascular hemolysis intravascular hemolysis နှစ်ခုကိုပြန်လည်ပြီးတော့ဒါအချင်းချုပ်ထားတဲ့ဒါ slide လေးဖြစ်ပါတယ်အဲ့တော့ဒီမှာအသေးသေးမှာကျွန်မတို့မြင်နေရတဲ့အနေအထားပေါ့အသေးသေးမှာတပိုင်းရကြတော့တွင်းနေကိုရဲမှာဖြစ်တဲ့ဟာရှိတယ်တွင်းနေကိုကိုယ်တိုင်မကောင်းတဲ့ဖြစ်တဲ့အတွက်ကြောင့်မလို့ဖြစ်တဲ့ယောဂါတွေရှိတယ်တွင်းနေကိုကောင်းရတဲ့သားနေပဲအသေးကနေပြီးဟာကြတော့အလုပ်ဟိုပါပေါ့လေပို့ပြီးတော့ဟိုဖြက်ဆီးပြရတဲ့အနေအထားမျိုးတွေရှိရပေါ့ဥပမာအဲအသေးကိုယ်နိုင်ကိုယ်မကောင်းတာ hypersplenism လို့ခေါ်တဲ့ဒီဟိုပါပေါ့လေဘေးလုံးကသူ့ထက်ပုံမှန်နဲ့ပို့ပြီးအလုပ်လုပ်နေရတော့နောက်တစ်ခါကျတော့ဒီ AIH လို့ခေါ်တဲ့ autoimmune ပေါ့မိရဲ့ခန္ဓာကိုယ်ကနေပြီးခါကျတော့မိဘသားမိဖြက်ဆီးပြတဲ့အနေအထားမှာတွင်းနေဒီမှာဆိုရင်ဒီမှာပြထားတဲ့ပိုးတွေမွားတွေဝင်နေတဲ့အောက်ဆီဂျင် agent တွေပေါ့နော်ဒါတွေကျမတို့တောက်သုံးနေ nitrate လို့နေ depth ဆုံးလို့ဆေးတောက်သုံးနေတခြားတော့ကျမတို့ lead တို့ copper တို့စသည်အားဖြင့်နောက်တစ်ခါကျတော့ပိုးစိတ်တင်နေမွေစိတ်တင်နေနောက်တစ်ခါကျပင့်ကိုစိတ်တင်နေပေါ့နော်စာဒီယာပြီးဒီလိုမျိုးဟာတွေကဒီယောဂါတွေကဆိုလို့ရှိရင်တွင်းနေဦးကို extravascular hemolysis ဖြစ်စဉ်ဖြစ်စေပါတယ်တွင်းနေဦးတော့ကောင်းတယ်ဆိုပေမဲ့လည်းပဲပြင်မဒီယောဂါအနေအထားတွေကြောင့်မလို့တွင်းနေဦးတွေပြိုခွဲတဲ့ဖြစ်စဉ်ကိုဖြစ်စေပါတယ်နောက်တစ်ခါကျတော့ intravascular hemolysis ကကျတော့တွေးကြောအတွင်းထဲမှာဖြစ်တဲ့နေသားဗဒါခုနကကျွန်မပြောထားတယ်ယောဂါတွေပါပဲမဟာလို့ခေါ်တဲ့ယောဂါတွေနောက်တစ်ခါကျတော့အိမ်မှာဆိုလို့ရှိရင်ဘာတွေပါဝင်လဲဆိုကျွန်မခုနကပြောခဲ့တဲ့နှလုံးဆိုးရှင်ထဲတဲ့ကိစ္စတွေအပြင်ကိုအကြောင်းမျိုးမျိုးကြောင့်ခန္ဓာကိုယ်ထဲမှာပိုးစိတ်တင်နေပေါ့နော်ခန္ဓာကိုယ်ထဲမှာပိုးတွေပိုးစိတ်တင်ပြီးတော့ပိုးတွေပြန့်နှံ့နေရဲ့ဆိုလို့ရှိရင်လည်းတွေးနေဦးတွေပြိုကွဲပါတယ်နောက်တစ်ခါကျတော့ TTPHUS ပေါ့ဒီမှာပြောထားတဲ့ယောဂါတွေကတော့တွေးခန္ဓာကိုယ်ထဲမှာဒီပြင်ပနေပြီးပိုးတွေမွှားတွေတက်ပြီးတော့ဝင်လာမယ်ဆိုလို့ရှိရင်အဲ့ပိုးမွှားတွေကနေစဉ်ခန္ဓာကိုယ်ရဲ့တွေးနေဦးတွေပြိုကွဲစေတဲ့ဓာတ်တွေထွက်လာတဲ့အတွက်ကြောင့်မလို့ဒါပြိုကွဲရဲ့အနေအထားရှိတယ်နောက်တစ်ခါကျတော့ဟိုပါပေါ့လေအဲသွေးမွှားဦးတွေပြိုကွဲတယ်ဆိုရင်ဒီအဲသွေးမွှားဦးတွေခန္ဓာကိုယ်ထဲမှာအရန်ကိုနည်းသွားတယ်ဆိုရင်အနေအထားဒီမှာဒီယောဂါတွေမှာဆိုလို့ရှိရင်လည်းဆက်ဆက်ပြီးတော့ခါကြတော့ဒီသွေးခန္ဓာကိုယ်ထဲမှာသွေးကြောထဲမှာသွေးယိုစိမ့်တဲ့အနေအထားတွေအများကြီးဖြစ်လာပြီးခါကြတော့ hemolysis ဖြစ်စဉ်တွေကိုဆိုရပြင်ထန်တဲ့အနေအထားတွေအထိဖြစ်ပေါ်စေနိုင်တာဖြစ်ပါတယ်။နောက်တစ်ခါကျတော့ဒီမှာပြထားတဲ့သွေးနေကိုကျွန်တော်တို့သွေးသွင်းတဲ့အခါမှာ AVO သွေးမှားသွင်းတဲ့ဇာတ်အနေအထားမျိုးတွေမှာဒါမျိုးတွေမှာ solution နဲ့ intravascular hemolysis ဖြစ်ပါတယ်။ဒီမှာ solution နဲ့ခုနကပြထားလို့ hypotonic solution တွေကျွန်တော်တို့သုံးမိတယ်။နောက်တစ်ခါကျတော့ paroxysmal nocturnal hemoglobinuria လို့ခေါ်တဲ့သွေးနေဦးရဲ့ညနေပိုင်းမှာရှိတဲ့အမှတ်အသားတွေပုံမှန်တိုင်းမရှိတော့ဘူးဆိုလို့ရှင်လည်းပဲဒီလိုမျိုး intravascular hemolysis လို့ခေါ်ရင်ပြင်းထန်ပြီးတော့အသက်အန္တရာယ်နဲ့အရင်နှိမ့်ဆက်တဲ့ hemolysis ဖြစ်စဉ်တွေကိုဖြစ်စေပါတယ်။
ဒါကတော့ Coombs ဖြစ်ပါတယ်ဒီ Coombs နဲ့ပတ်သက်ပြီးတော့ကျွန်မရှင်းပိုင်းမှာလည်းပဲဒါ lecture ရဲမှာဒါနှစ်ခုဒါမှဒီ Coombs နဲ့ပတ်သက်ပြီးတော့ကျွန်မအကျဉ်းတွင်းဆွေးနွေးခဲ့ပြီးသားရှိပါတယ်အဓိကကတော့ IgG သို့မဟုတ် complement ဒီဟာတွေဒီခနာကိုရဲ့ဒီသွေးနေရဲ့ညနေပုံမှာလာပြီးတော့ကတဲ့အတွက်ကြောင့်မလို့အဲဒီဟာတွေကျွန်မတို့ရှာဖွေတဲ့ test တာဖြစ်ပါတယ်အဲ့ဒီမှာပုံမှာပြထားတာကတော့ကျမတို့ဒီ AHG လို့ခေါ်တဲ့ပြင်ပကနေပြီးတော့ကျမတို့ဒီပစ္စည်းတစ်ခုပေါ့နော်ဒီပစ္စည်းကိုသုံးပြီးတော့ခါကြတော့ antibody တွေကိုပေါင်းရံအတွက်ကိုဒီမှာဟိုဟာဖြစ်လိုက်တယ်ပေါ့လေသူမှာ RBC ရဲ့မှာ patient RBC ပေါ်မှာသွေးနေပေါ်မှာ antibody ရှိခဲ့မယ်ဆိုလို့ရှိရင်သူနဲ့ပေါင်းရံအတွက်ကို AHG ဆိုတော့ပြသက်ဖြတ်ပြီးတော့ထည့်လိုက်တယ်အဲ့ဒီပေါင်းသွားတဲ့ဖြစ်စဉ်ကြောင့်မလို့သွေးနေတွေစင်းနေတစ်ခုနဲ့တစ်ခုအသိပ်ပြီးတော့ကတ်သွားတာကြီးချင်းအဖြစ်ဒီ RBC ရဲ့မျက်နှာပြင်ပေါ်မှာ antibody ကရှိနေနေပြီသားဆိုတော့ကျမတို့ကတွဲပိုက်ပြီးတော့ပြန်ပြီးတော့စစ်ဆေးလို့ရတယ်ပေါ့အဲ့တော့ဒီဟာသားတကယ်လို့မရှိခဲ့ဘူးဆိုလို့ရှိရင်တော့ဘေးကနေပဲကျမတို့ AHC antibody ကိုထည့်လိုက်တော့ညာလေးပဲဘာမှပေါင်းစည်းခြင်းမရှိဘူး RBC တွေ့နေတူကတ်သွားခြင်းမရှိဘူးဆိုတဲ့ဟာကိုကျမတို့တွေ့ရတယ်ပေါ့နော်ဆိုတော့ဒါပါလဲဆိုရင် Coombs test ရဲ့ principle ဖြစ်ပါတယ်အဲ့တော့ပြန်ပြီးတော့ရှေ့က lecture ရေးမှာပြန်လည်ပြီးတော့ဒီ Coombs test နဲ့ပတ်သက်ပြီးတော့အသေးစိတ်ထပ်ပြီးတော့လေ့လာလို့ရပါတယ်အဲ့တော့ယောဂကုသရညမှာတော့ကျွန်တော်နှစ်ပိုင်းပေါ့လေအကျန်အဖြစ်တွေးသွင်းမယ်ပေါ့တွေးရနေတဲ့ဆောင်တွေးသွင်းမယ်နောက်တစ်ခါကျတော့ခုခံအောင်ချိုးနှိမ်ပြီးရဲဆိုတော့စေဝါးရေကျွန်တော်ပေးလို့ရတာပေါ့အဓိကအဖြစ်ဒီခုခံအားဆောင်ဖြစ်ခဲ့မယ်ဆိုလို့ရှင်တော့ဒီခုခံအားကနေပြီးတော့တွေးနေကိုပြုတ်ခွဲဖြစ်စဉ်တွေကိုစတိုက်စတိုက်ဖြစ်စဉ်မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုမဖြစ်စေရန်ဒီလုံကခုခံအားကျွန်တော်တို့ကပြောင်းလဲပြီးတော့ချိုးနှိမ်ပြီးသားရဲ့စေဝါးတွေကိုပေးလို့ရပါတယ်အထက်မှာကျွန်တော်ပြောတဲ့ဗီဒီယိုလေးထဲမှာလည်းအဲ့လိုပါပဲကျွန်တော်တို့အဲ့လိုမျိုး antibody တွေတိတ်ပြီးတော့ခနာကိုယ်ထဲမှာမလိုလားတဲ့ antibody တိတ်များနေပြီဆိုလို့ရှိရင်ဒါတွေကျွန်တော်တို့ဖယ်ထုတ်ဖို့အတွက်စက်တင်နဲ့ဖယ်ထုတ်လို့ရတယ် plasma apheresis လုပ်လို့ရတယ်နောက်ဆုံးကျွန်တော်တို့မျိုးရိုးဗီဇာရေးဒီသွေးနေကိုပြုတ်ခွဲတဲ့အနေအထားရှိပြီဆိုရင်ဒါတို့ပြင်ပြီးတော့ပြုပြင်မေးဖို့ရန်အတွက်ကိုလုံကဟိုပါဖြစ်လို့ရတယ်ပေါ့နော်ကုသလို့ရတယ်နောက်တစ်ခါကျတော့ကျွန်တော်တို့မျိုးhemoboidstem cell transplantation လို့ခေါ်လေဒီဝါလေးပေါ့လေသူရဲ့ cell အသစ်တွေကိုချင်းစီအစားထိုးတာတော့နောက်တစ်ခါကျတော့တခြားသောကျွန်တော်မျိုးဗီဇာဆိုင်ရာ cell တွေနဲ့အစားထိုးပဲကုသတာဒါကြီးလဲကျွန်တော်တို့လုပ်လို့ရပါတယ်ဂျီနိုအဖြစ်တော့ချင်းညင်နေဆိုပေမဲ့လည်းပဲကျွန်တော်ကုသနိုင်တဲ့နည်းလမ်းတွေကတော့ရှိပါတယ်အဲ့တော့ take home message အနေနဲ့ကကျမတို့ twin new ပြုခွဲဖြစ်စဉ်ဒီမွေးရပါသူမဟုတ်ပြင်ပနေပြီးအကြောင်းပြရည်များစွာကြောင့်လို့ဖြစ်နိုင်ပါတယ်အဲ့တော့နောက်တစ်ခါကျတော့ကျမတို့ဒီမှာရေးထားတဲ့အားလေးရတဲ့အရေးကြီးရပေါ့နော်တွေ့ရနေတယ်ဘာကြောင့်မှမသိဘူးအကြောင်းရင်းရှာမရအောင်ဆိုလို့ရှင်တော့ကျမတို့ hemolytic anemia ကိုစဉ်းစားပါ twin new ပြုခွဲတဲ့အတွက်ကြောင့်လို့လည်းပဲဖြစ်နိုင်ပါတယ်ခုနပြောခဲ့လိုပဲနည်းနည်းပါးပါဒီလောက်ပဲဖြစ်တဲ့ကျမတို့ hemolysis very mild hemolysis ဆိုလို့ရှင်တော့လူနာဒီဒီပုံမှန်တိုင်းကျမတို့အသက်ရှင်နေနိုင်တယ်တွေ့ရနည်းနည်းလေးနည်းတာလွယ်ပြီးခါကျတော့အားမပြဿနာမရှိဘူးဆိုပေမဲ့တော့ကြာလာတဲ့အချိန်မှာဆိုလို့ရှိရင်အဲတွေးရနေတဲ့ဟာဒီကာလရှည်ကြာသိပြီးတော့ခံစားလာပြီဆိုလို့ရှိရင်တော့လူနာအနေနဲ့ကကြာတော့ဒီနောက်ပိုင်းနှလုံးယောဂါဖြစ်တယ်ဆိုတာမျိုးတွေဒီကျွန်တော်ဖြစ်နိုင်ပါတယ်ဒါကြောင့်မလို့တွေးတွင်းတာမဟုတ်ဘူးဆိုလို့ရှိရင်တော့မှတွေးရကောင်းစီတဲ့အနေထားမျိုးတွေဖြစ်အောင်ကျွန်တော်တို့စီးဝါးတောက်တော့မို့လို့မယ်ဒါတို့ကကြာအစားအသောက်အပြည့်နည်းနည်းလေးချင်းချင်းမို့လို့မယ်နောက် lifestyle အားဖြစ်ပေါ့နော်ဘဝပုံစံနေထိုင်မှုပုံစံလေးတွေပြောင်းလဲတာလေးဒါလေးလည်းပဲလုပ်နိုင်ပါတယ်သိပြီးတော့ဆိုးရမယ့်ဟာဆိုလို့ရှိရင်တော့ခုနအထက်မှာပြောခဲ့လို့ပဲကျွန်တော်တို့စီးဝါးတွေနဲ့ပူတာဖို့အတွက်လိုအပ်လာမှာဖြစ်တယ်ပေါ့နော်โอเคအဲ့တော့ဒီနေ့ကျွန်မပြောချင်တဲ့ lecture ကတော့ဒီလောက်ပါပဲ twin ကိုပြုတ်ခွဲဖြစ်စဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်ရှေ့ပိုင်းနေမှာလေးပဲဒါ blood bank လိမ့်စာတွေ blood banking ဒီ lecture တွေမှာလေးอ่ะဒီ hemolysis နဲ့ပတ်သက်ပြီးတော့ကျွန်မအခြေတွင်းခဏခဏထပ်ခါတစ်ခါပြောကြားခဲ့တော့လဲပဲဒါအများကြီးယောဂါတွေကိုတော်တော်လေးကျွန်မတို့ဒီဒါဆွေးနွေးခဲ့ကြပြီးရဲ့အနောက်မှာ hemolysis ရဲ့အခြေခံလေးကိုတော့ပြန်ပြီးတော့ဒါ review လုပ်တဲ့အနေနဲ့ပြန်ပြီးတော့ဒီလေး lecture လေးနဲ့ပို့ချပေးရဖြစ်ပါတယ်အဲ့တော့နောက်ထပ် lecture တွေမှာလေးပဲကျွန်တော် hemolysisဒီယောဂာနဲ့ပတ်သက်ပြီးတော့ဒီမှာအကလင်းတင်လို့ထည့်သွင်းပြီးတော့ဆွေးနွေးပေးသားမှာဖြစ်ပါတယ်။ဟိုရှုပ်ထွေးရလို့တော့ထင်ရတယ်ဆိုပေမဲ့တကယ်ကျတော့တော်တော်ကြီးဒါရိုးရှင်းတဲ့အနေအထားမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကိုအတက်နိုင်ဆုံးကျွန်မဟိုအရှင်းလင်းဆုံးပြအောင်လို့ဒီ lecture လေးပြင်ဆင်ပြီးတော့ပို့ချတာဖြစ်ပါတယ်။ကျေးဇူးများကြီးတင်ပါရှင့်။